ဒီကနေ့တော့ကျမရုံးကလေးဒီမကြည့်ဒီမဲ့ချက်မှာပါနော်အိမ်ဝင်းထဲမှာစိုက်ထားတဲ့ရုံးကလေးကြီးတွေကိုပြီးချက်မှာပါရှင်ကျမကူးထားတဲ့ရုံးကလေးကြီးတွေကိုစားနဲ့ရေးစိမ်ထားလိုက်ပါတယ်အသီးတွေကိုထိပ်ပိုင်းနဲ့အမိပိုင်းကိုကပ်ပြင်းနဲ့ဖြတ်လိုက်ပါမယ်နော်ကျက်သွန်နီလုံးလေးတွေကျွာထားပါတယ်မချမ်းခွဲလိုက်ပါမယ်ကျက်သွန်ဖြူကိုဒီအတိုင်းမှွာလိုက်ထည့်မှာပါနော်မကြီးသေးမဲ့ကိုပြင်သွင်းနဲ့စိမ်ထားပါမယ်ရှင်ဒီနေ့အေးသွားရင်မကြီးသေးမဲ့လေးတွေကိုလက်နဲ့ခြေပါမယ်နော်စီထဲလိုက်ပါပြီစီဘူးလာတော့ကြက်သွန်ထဲလိုက်ပါပြီရှင်ငပိကိုမိမိလိုတလောက်ထည့်လို့ရပါတယ်နော်ငပိထည့်လိုက်ပါပြီမယုံမှုမုတ်ထည့်ပါတယ်နနုံမုတ်ထည့်ပါပြီသားနဲ့ဟင်းရမို့တစ်ခါလေးထည့်လိုက်ပါပြီပြအောင်မလိုက်ပါမယ်နော်ဒီမဲ့ထည့်လိုက်ပါမယ်ကျမတော့အကာနဲ့စစ်ထည့်လိုက်ပါတယ်ရှင်မကြီးသေးမဲ့ရေပွက်လာပြီဆိုရင်ရုံးမလေးတွေထည့်လိုက်ပါမယ်နော်ကျွန်မကြက်သွန်ပြူအမွာလေးတွေထည့်လိုက်ပါတယ်နောက်ပြီးဝင်ပေးပါမယ်နော်တော့အရသာကိုမြည်ချလိုက်ပြီးတော့စားနဲ့ဟင်းညမှုထည့်ထည့်လိုက်ပါရရှင်မကြီးသေးမဲ့အရည်တွေခန်းသွားရင်ကြက်ပါပြီနော်ဒီဟင်းလေးကလေဘာဟင်းနေပဲတွေ့တာစားအဲ့ဒီပြေးပြီးပါတယ်နော်ဘယ်တော့လည်းရှင်းစီတယ်ရုံးလေးလေးကလည်းလက်လက်ဆက်ဆက်လေးဆိုတော့